အရေးကြီးတဲ့အကြောင်းတစ်ခုကိုတည်တည်ချာချာလေးပြောချင်ပါတယ်။အဲ့ဒါကတော့ English verb တွေမှာဆိုလိုတာကအင်္ဂလိပ်စာရဲ့ကရိယာတွေပေါ့နော်။တချို့သော verb တွေကအနောက်မှာ preposition တွေတွဲပြီးတော့ automatic ပါနေတတ်ပါတယ်။ဆိုလိုတာက eat eat ဆိုလို့ရှိရင်စားပြီပေါ့။ဥပမာပန်းသီးစားတယ်ဆိုလို့ရှိရင် eat an apple ဆိုပြီးတော့စားတဲ့အရာကိုတန်းပြီးတော့ထည့်ရတယ်။ eat ဆိုတဲ့ verb နဲ့ an apple ဆိုတဲ့စားခြင်းခံရတဲ့ object ကြားထဲမှာဘာမှခံမနေပါဘူး။ဆိုလိုတာက preposition ကိုခေါ်တဲ့in တို့ at တို့ on တို့ over above through စတဲ့စကားလုံးတွေကြားထဲမှာခံမနေပါဘူး eat an apple ဆိုပြီးတော့တန်းရေးပါတယ်ဒါပေမဲ့တချို့သော verb တွေကြတော့အနောက်မှာ preposition တွေသူ့အလိုလိုပါနေတတ်ပါတယ်ဆိုလိုတာကဥပမာ wait for မင်းကစောင့်နေတယ်ဆိုလို့ရှိရင် I am waiting for you I am waiting for you ဆိုပြီးတော့wait မှာအနောက်က for ဆိုတာပါတယ်ပြီးတော့မှစောင့်ခြင်းခံရတယ် object ဖြစ်တယ် mean ဆိုတဲ့ you ဆိုတာထည့်ရပါတယ်တနည်းပြောရလို့ရှိရင် wait you ဆိုပြီးတန်းယူလို့မရပါဘူး wait for you ဆိုပြီးတော့ for ဆိုတာမဖြစ်မနေပါကိုပါရပါတယ်လားတူပဲ I agree with you I agree with you မင်းနဲ့ငါသဘောတူပါတယ်မင်းနဲ့ငါအမြင်ချင်းတူပါတယ် agree ဆိုတာသဘောတူသည်အနောက်က with ပါရပါတယ် I agree you လို့မပြောရပါဘူး I agree with you အဲ့လိုမျိုး preposition တွေတွဲလျက်တွဲလျက်တွဲလျက်ပါနေတဲ့ verb တွေအများကြီးရှိပါတယ်အဲ့ဒီ verb တွေထဲကဒီနေ့အဓိကပြောချင်တဲ့ verb က congratulate ဆိုတဲ့ verb ဖြစ်ပါတယ်ကြားမှုမှာပေါ့နော် congratulations ဆိုတာဂုဏ်ယူပါတယ်ဆိုတဲ့အဓိပ္ပာယ်ပါစာမေးပွဲအောင်တာမျိုးအဲလက်ထပ်တာမျိုးဝဲရတာမျိုးဒါမှမဟုတ်အလုပ်က promotion တွေမှာရသွားတာမျိုးပေါ့နော်။ဒါမျိုးဆိုလို့ရှိရင် congratulations လို့ပြောလို့ရှိပါတယ်။အဲ့ဒီမှာပြောစရာရှိတာက congratulation မှာ s ထည့်ရတယ်နော်။ congratulations ဥပမာအလုပ်ကရာထူးတက်သွားတယ်ဆိုလိုတာက promotion ရသွားတယ်ပေါ့နော်။ဒါဆိုရင် media promotion အတွက်ကဂုဏ်ယူပါတယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲဆိုတော့ congratulations on your promotion.promotion ဆိုတာအလုပ်ကရာထူးတက်သွားတာ congratulations မှာ s ထည့်ရတယ်ဟုတ်ပြီနော်နောက်ပြီးရင်အနောက်က on ဆိုတာလိုက်ပါတယ် on ဆိုတာကိုလုံးဝမမေ့ပါနဲ့ congratulations on your promotion ဟုတ်ပြီနော်အလားတူပဲမင်းရဲ့အောင်မြင်မှုအတွက်ကဂုဏ်ယူပါတယ်ဆိုလို့ရှိရင်လည်း congratulations on your successအောင်မြင်မှု success congratulations on your success မင်းရဲ့စာမေးပွဲရလဒ်တွေအတွက်ငါဂုဏ်ယူပါတယ်ဆိုလို့ရှိရင် congratulations on your exam results results ဆိုတာရလဒ်များမင်းရဲ့ exam စာမေးပွဲရလဒ်တွေအတွက်ဆိုလိုတာကအမှတ်ကောင်းတယ်ပဲဆိုပါစို့နော်ဒါမှမဟုတ်ရင်လည်းဂုဏ်မှုတွေပါတယ်ပါတဲ့အထိပေါ့အဲ့လိုမျိုးရလက်ကောင်းတဲ့အတွက်ငါဂုဏ်ယူပါတယ် congratulations on your exam results congratulations ဆိုပြီးတော့တလုံးနဲ့ပြောရင်လည်းရတယ်ဘယ်အကြောင်းအရာအတွက်ဂုဏ်ယူပါတယ်လို့ပြောခြင်းရင်အနောက်က on ထည့်ရတယ်ဟုတ်ပြီနော်ဒါက congratulations ဆိုတဲ့ noun ကိုရှင်းပြတာဖြစ်တယ်Congratulations မှာ verb လည်းရှိတယ် verb က congratulate ဟုတ်ပြီနော် I want to congratulate you on your success လုပ်ချင်တယ် congratulate ဂုဏ်ပြုချင်ပါတယ်ဘသူ့ကိုလဲဆိုတော့ you မင်းကိုဘာအတွက်လဲဆိုတော့အဲ့ဒီမှာ on ဆိုတာထည့်ရတယ်ဟုတ်ပြီနော် on your success မင်းရဲ့အောင်မြင်မှုအတွက်ငါမင်းကိုဂုဏ်ပြုချင်ပါတယ်ဟုတ်ပြီနော် I want to congratulate you on your success congratulate ပြီးရင်ကိုကဂုဏ်ပြုချင်တယ်လို့ပေါ့အဲ့ဒါကိုထည့်ရတယ်
ပြီးရင်အနောက်မှာဘာအတွက်ဂုံပြူတာလဲဆိုတာကိုမထည့်ခင်မှာ on ကိုထည့်ရတယ်မင်းရဲ့အလုပ်သစ်အတွက်ငါမင်းကိုဂုံပြူပါတယ်ကွာဟုတ်ပြီနော်ဒါဆိုရင်ရိုးရိုးလေးပဲပြောမယ် I congratulate you on your new job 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 graduation graduation ဆိုတာဘွဲ့ရတာမင်းရဲ့ဘွဲ့ရတာကိုငါဂုဏ်ပြုလိုပါတယ်ဟုတ်ပြီနော်ဂုဏ်ပြုချင်ပါတယ်ဆိုရင်ရင်းရင်ကြည်ကြည်နဲ့ပြောရင်သင်ပေးထားဦးတယ်နော် I'd like to I'd like to I'd like to congratulate you on your graduation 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 ဒါဆိုရင်ဒီဗီဒီယိုလေးမှာအဓိကပြောချင်တာကနှစ်ခုရှိတယ်တစ်ခုကတော့ဒါ general ပေါ့ရေပူရပြောချင်တာဘာကိုရေပူရပြောချင်တာလဲဆိုတော့ verb တွေမှာတချို့ verb တွေရဲ့အနောက်မှာ preposition ကိုခေါ်တဲ့ in on at with upon စသဖြင့်ပေါ့နော် prepositions တွေမှာအများကြီးပဲရှိရဲအဲ့ဒီ preposition တွေတလုံးဟုတ်တလုံးသူ့အလိုလိုတွဲလှည့်ရဲ့ပါနေတတ်တယ်အဲ့ဒါ automatic ပါနေတာနော်သူ့ရဲ့မူရင်း verb မှာကိုကအတွဲလိုက်ပါနေတာဖြစ်တယ်ဒီလိုမျိုး verb တွေကိုသီးသန့်မှတ်ရပါတယ်ခုနပြောသွားတဲ့ဥပမာတွေမှာဆိုရင်ဘယ်လို verb တွေဖြစ်မလဲ wait for ဟုတ်ပြီနော်အဲ့လိုမျိုး verb တွေအများကြီးအများကြီးအများကြီးရှိပါတယ်အခုကသဘောတရားကိုသိအောင်မှတ်ပါအဓိကပြောချင်တာကအဲ့လိုမျိုး preposition တွေ automatic တွဲပြီးပါနေရင်အဲ့ဒါကိုအဲ့ဒီ preposition တွေကိုပါအဲ့ဒီ verb တွေနဲ့တွဲပြီးတော့အသေးချက်ထားရပါတယ်အသေးမှတ်ထားရပါတယ်ဟုတ်ပြီနော်ဒါကအဲ့လို verb တွေကိုရေပူရပြောတာပေါ့နောက်တစ်ချက်ကအဲ့ဒီ verb တွေထဲက congratulate ဆိုတဲ့ verb အကြောင်းကိုရှင်းပြသွားတာဖြစ်ပါတယ် congratulations ဆိုတဲ့စကားကတော်တော်များများသိသီးသားဖြစ်တယ်တို့တော့မှားပြီးတော့သုံးရတယ်ဘလို့မှားတာလဲဆိုတော့ congratulations ဆိုပြီးတော့ s မပါဘဲနဲ့ပြောတာရှိတယ် congratulations လို့ပြောမယ်ဆိုရင်အမြဲတမ်းအနောက်က s ထည့်ရပါတယ်ဒါကြောင့် congratulations on your exam result မင်းရဲ့စာမေးပွဲရလဒ်တွေအတွက်ငါဂုဏ်ယူပါတယ် congratulations on your success မင်းရဲ့အောင်မြင်မှုတွေငါဂုဏ်ယူပါတယ် congratulations on your graduation မင်းဘွဲ့ရသွားတာအတွက်ငါဂုဏ်ယူပါတယ်ပါတော့ congratulate ဆိုတဲ့ verb အကြောင်းဖြစ်တယ်အဲ့ဒီ verb ကလည်းပဲခုနပြောတဲ့အတိုင်းပဲအနောက်မှာ preposition on ဆိုတာပါတဲ့အတွက်ကြောင့်အဲ့ on ကို congratulate နဲ့တွဲပြီးတော့မှတ်ရပါတယ်ဥပမာပြောရမယ်ဆိုရင် I must congratulate you on your graduation မင်းပွဲရသွားတာအတွက်ငါဂုဏ်ပြုရအောင်မယ်ကွာ congratulate ပြီးလို့ရှိရင်ဂုဏ်ပြုခြင်းခံရတဲ့လူကိုနောက်ကရေးရပါတယ်ဒါကြောင့်mean ဆိုလို့ရှိရင်တော့ you ပေါ့เนาะအဲ့တော့ I must congratulate you on your graduation ဘယ်အပေါ်မှာဂုဏ်ပြုတာလဲဆိုတော့ on your graduation mean ရင်ဘွဲ့ရသွားခြင်းအတွက်ငါဂုဏ်ပြုပါတယ်ဒီတော့ verb တွေကိုလေ့လာတဲ့အခါမှာအပေါ်ရန်ရှက်ပြီးတော့လေ့လာလို့မရဘူးဆိုတာကိုပြောရင်းနဲ့ဒီဗီဒီယိုကိုဒီမှာပဲအဆုံးသတ်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ